Hello အားလုံးပဲမင်္ဂလာပါရှင်ဒီဗီဒီယိုမှာတော့ဖုန်းနဲ့ DV ဘယ်လိုမျိုးတင်ရလဲဆိုတာကိုတစ်ဆင့်ချင်းပြပြပေးသွားမှာဖြစ်ပါတယ်မိမိအနေနဲ့ဖုန်းတစ်လုံးရှိရပါမယ်သို့မဟုတ် iPad tablet ပြီးသွားရင်တော့ internet connection ပြီးရင်တော့ Google ကိုရနိုင်တဲ့ browser တစ်ခုခုရှိရပါပြီအဲ့တော့ကျမတို့အရင်ဦးဆုံး Google ဖွင့်လိုက်မယ်ပေါ့နော်ဒီဗီဒီယိုမှာကတော့ကျမက iPhone ကိုအသုံးပြုထားပါတယ် Safari browser သုံးထားရပေါ့နော် Android ဖုန်းတွေဆိုလို့ရှိရင်တော့ Chrome သို့မဟုတ်တခြားအဆင်ပြေတဲ့ browser တစ်ခုခုကိုသုံးနိုင်ပါတယ်ဒါဆိုရင်ကျမ search bar မှာ DV program လို့ရိုက်နေလိုက်ပါမယ်ဒါဆိုရင်တော့ electronic diversity visa program ကျလာပြီဒါပါပဲအဲ့ဒါကိုနှိပ်လိုက်ပါပြီးရင်တော့ဒီ page welcome ဒီလိုပေါ်လာမယ်ဒါဆိုရင်တော့ကျမတို့ဆက်ပြီးတော့ဖြည့်ရဲ့ဟာရီဆက်လုပ်လို့ရပြီပေါ့နော်ဒီလိုမှမသွားချင်ဘူးကျမတို့ဒီ link ကိုတစ်ခါရေးတိုင်းရေးချင်နေဆိုရင်တော့ကျမတို့ dv program.state.gov ဆိုကျမတို့နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီ page 10ကျလာပါတယ်တူပဲပေါ့နော် okay အဲ့တော့ကျမတို့ဒီမှာတွေ့မြင်ရတာကတော့ကျမတို့ instruction လမ်းညွှန်ချက်လေးပါမယ်ပြီးသွားရင်တော့ကျမတို့ဓာတ်ပုံပေါ့နော်ဘယ်လိုမျိုးလေးတွေဆိုရင်အကျုံးဝင်တယ်လေပြီးသွားရင်တော့ကျမတို့ရဲ့ begin entry ဆိုရင်ကျမတို့ဖြည့်ရမယ့် form ဖြစ်ပါတယ်ပြီးရင်တော့အောက်မှာက status ကို check ရတဲ့ဟာပေါ့နော်ဒါကအရင်နှစ်ကဟာအတွက်ဖြစ်ပါတယ်အဲ့တော့ကျမတို့ begin entry ကိုနှိပ်လိုက်ပါတော့မယ်ရှင့်အဲ့ဆိုရင်တော့ဒီလိုလေးကြာလာမယ်ဒါကတော့ကျမတို့ဒီပုံစံအတိုင်းပေါ့နော်ပြထားတဲ့ဟာအတိုင်းဒီထဲမှာဖြည့်ပေးရမှာဖြစ်ပါတယ် 4a x d n d ကျမတို့ဒါဖြည့်ရမှာဆိုလို့ရှိရင်တော့သူကထပ်ပြီးတော့ပေါ်လာပြီပေါ့နော်အဲ့တော့ကျမတို့ကမချင်းပြန်ပြီးတော့ရိုက်ပေးရမှာဖြစ်ပါတယ်အကယ်လို့ကျမတို့ကဒီ style တန်းကိုမမြင်ရဘူးဆိုရင်လည်းဒီပုံမှာပါတဲ့ဒီများလေးပေါ့နော်အဲ့ဒါကိုနှိပ်ပြီးဆိုလို့ရှိရင်တော့ကျမတို့စာတန်းပြောင်းသွားပြီပေါ့နော်ဒါတော့အခြေခံပါပဲလိုမျိုးဆိုရင်တခြားစာလေးပေါ်လာပြီပေါ့နော်ကိုကတိတ်မရှင်းလင်းတာဖြစ်မှာဆိုလို့ပေါ့ဒါဆိုပိုအောင်ရှုပ်သေးတယ် okay ဒီဟာလေးပြန်နှိပ်လိုက်မယ်နော် YNT94C okay ဒါပြီးတော့ကျမတို့က submit ကိုနှိပ်လိုက်ပါမယ်ရှင့်ကဲဒါဆိုရင်တော့ကျမတို့စတင်ဖြည့်ဖို့အတွက် form လေးဟာကြာလာပြီဖြစ်ပါတယ်ရှင့်ဖုန်းနဲ့ဖြည့်ရတာကပိုတောင်လွယ်တယ်လို့ပဲပေါ့နော်ကိုကဒီလိုမျိုး touch screen လေးဖြစ်တော့ပေါ်တက်အောက်ဆင်းရပိုလွယ်ပေါ့နော်ကဲကိုကဖုန်းနဲ့အကျွမ်းတဝင်ပို့ပြီးတော့ရှိရဆိုရင်ပေါ့အဲ့တော့ပထမအဆုံးအနေနဲ့ကျမရဲ့ကိုရေးချက်အလက်ဖြည့်ပါမယ်ကိုနာမည်စသဖြင့်ပေါ့နော်အဲ့တော့ကျမမြန်လေးသွားမယ်လေးခမ် middle name က no middle name ကျမကနံပါတ်1 gender က female ဖြစ်ပါတယ်ကျမဒီနာမည်နဲ့ပတ်သက်တာတွေရောတခြားအချက်အလက်တွေရောပို့ပြီးတော့စုံလင်သိချင်နေဆိုရင်ကျမပထမဦးဆုံးတင်ထားပေးရဲ့ DV program ဘယ်လိုတင်ရမလဲဆိုတာကိုတွားကြည့်နိုင်ပါတယ်အဲ့မှာတော့ပို့ပြီးတော့တည်တည်ချာချာတစ်ခုချင်းရှင်းပြထားရပေါ့နော်ဒါတော့ကျမအမြန်ပဲရှင်းပြချင်တဲ့အတွက်ကြောင့်မို့လို့မရှင်းပြတော့ဘူးပေါ့နော်အဲ့တော့ month က10ဒါကတော့လရက်ပြီးရင်ခုနှစ်2000နံပါတ်4ကတော့ဘယ်မြို့မှာမွေးတယ်လဲရန်ကုန်ပြီးတော့ဘယ်နိုင်ငံမှာမွေးတယ်လဲဆိုတော့ဘာမှဖြစ်ပါတယ်ကျွန်တော်မြန်မာဆိုတော့မရှိဘူးပေါ့နော်ဒီမှာအဲ့ဘာမှ number 6က yes ပါပဲကျမတို့နိုင်ငံက TV ရှောက်ဖို့အတွက်ကျုံးဝင်နေပေါ့နော် number 7ကတော့ကျမတို့ရဲ့ဓာတ်ပုံဖြစ်ပါတယ်ရှင့်တခုရှိရကမိမိရဲ့ဖုန်းထဲမှာဓာတ်ပုံအစင်းသစ်ရှိထားရပါမယ်အဲ့တော့အောက်မှာတွေ့ရတဲ့ choose new photo ကိုနှိပ်လိုက်ရုံပါပဲရှင့်ဒါကတော့ iPhone ရဲ့ setting ကဒီလိုပေါ်လာပြီပေါ့နော်မိမိက Android solution လဲသူ setting နဲ့သူရှိပါတယ်အဲ့တော့ photo library သွားလိုက်မယ်ကျမနှိပ်လိုက်မယ်နော်ပြီးရင်ကျမတို့ဒီမှာပုံမှာ done အဲဆိုရင်ဒီလိုလေးပေါ်လာပါတယ်ကျမတို့နံပါတ်8ကတော့လိပ်စာဖြစ်ပါတယ် in care of ကတော့ထည့်စရာမလိုပါဘူးအဲ့တော့ကျမတို့ address စဖြည့်မယ်ပေါ့နော်ကျမအမှတ်1ဥမာလေးလွာပေါ့နော် A ပြီးလို့ရှိရင်ကျမလမ်းရတနာ street တရက်ကွက်ပေါ့ပြီးရင်တော့ကျမတို့ Sanchown Township WNSHIP okay ကျမတို့မြို့ရန်ကုန်ပြီးတော့ရင်တော့ကျမတို့ရဲ့တိုင်းပေါ့နော်ဒါမှမဟုတ်ပြည်နယ်ရန်ကုန်ဆိုရန်ကုန်တိုင်းပြီးတော့တောင်ကြီးပါဆိုရင်ရှမ်းပြည်နယ်ကချင်ပြည်နယ်စသဖြင့် zip code ကမထည့်ချင်လည်းရရဆိုကျွန်မမထည့်တော့ဘူး country ကတော့ကျွန်မဘာမှပြင်ရှာမယ် number 9ကတော့ဒီနေ့ဘယ်နိုင်ငံမှာနေနေရလဲပေါ့နော်ဒါတော့
the chart that country Korea Thai စသဖြင့်မှာတွားပြီးတော့ပညာသင်ကြားနေတယ်ဒါမှမဟုတ်လို့ရှိရင်လည်းအလုပ်သွားလုပ်နေတဲ့သူတွေဆိုရင်တော့အိမ်နိုင်ငံဖြည့်ပေါ့နော်ကျမတို့ကအလဲပဲခဏလာတာပေါ့တခြားနိုင်ငံလောလောဆယ်ဆိုရင်တော့ကျမတို့ဘာမှပဲဖြည့်မယ်ပေါ့နော်ကျမတို့ပြန်မှာဆိုတော့ဒါပြီးတော့ဖုန်းနံပါတ်ကတော့မဖြည့်လို့ရရပေါ့နော် optional ဆိုတော့ကျွန်တော်ဖြည့်ရပါဘူး email address ကတော့ကိုအမြဲတမ်းသုံးတဲ့ကိုမမေးတဲ့ email address ကိုသုံးပါရှင့်ရေးကြည့်ပါရနော်ကျွန်တော်တို့ confirmation တွေပါလေပြန်ပြီးတော့စစ်လို့ရတာမို့လို့ပေါ့ကျွန်တော်တို့နောက်တစ်နေ့မေးလာကြလို့ရှင်အဲ့တော့ဒီချာနေကြည့်ပါဖြည့်ပါနံပါတ်7ကတော့ကိုရဲ့ပညာရေးနဲ့ပတ်သက်လို့ဖြစ်ပါတယ်ကျွန်မကတော့ high school degree လို့ဖြည့်လိုက်ပါမယ်နံပါတ်73ကတော့ကိုရဲ့ relationship status ဖြစ်ပါတယ်မိမိက single လားဒါမှမဟုတ်လက်ထပ်ထားပြီးရသူလားဘယ်လိုလဲပေါ့နော်အဲ့တော့ကျွန်မဒီမှာတော့ကျွန်မကလက်ထပ်ထားပြီးရနဲ့ဖြည့်လိုက်ပါမယ်လက်ထပ်ထားတယ်ပြီးတော့ကျွန်မရဲ့အိမ်အောင်ဘက်ကလည်းမြန်မာဖြစ်တယ်ပေါ့နော် US citizen မဟုတ်ဘူးပြီးတော့ green card တွေပိုင်းမကင်ထားဘူးစသဖြင့်ပေါ့နော်အဲ့တော့ဒါလေးယူလိုက်မယ်ကျွန်တော်တို့အဲ့ဒါယူလိုက်တာနဲ့ကျွန်တော်တို့နောက်တစ်မျက်နှာမှာကိုရဲ့အိမ်အောင်ဘက်ရဲ့အကြောင်းလေးဖြည့်ရပါမယ်နံပါတ်14 number of children ကတော့ကိုရဲ့ကလေးပဲညောက်ရှိလေဒီဟာကကိုရဲ့ကလေးဒီအသက်22နှစ်အောက်ပဲဖြည့်ရမယ်နော်22နှစ်ကျော်သွားပြီဆိုလို့ရှိရင်တော့ဖြည့်စရာမလိုတော့ပါဘူးအဲ့တော့ကျမကတော့ကလေး22နှစ်အောက်တစ်ယောက်ရှိရလို့လုပ်လိုက်မယ်ပေါ့နော်ဘာလို့လဲဆိုလို့ရှိရင်22နှစ်ထက်ကျော်သွားပြီဆိုလို့ရှိရင်ကိုကပေါက်သွားခဲ့သည်ရှိတော့သူတို့ခေါ်သွားလို့မရဘူးပေါ့နော်ချက်ချင်း22နှစ်အောက်ဆိုရင်တော့ကိုနဲ့တပါးလေးခေါ်သွားလို့ရတယ်ဒါကြောင့်မို့လို့ပါတယောက်ရေးလိုက်ပါမယ်ပြီးတော့ကျွန်တော်တို့ continue နေမယ်နော်အဲဆိုရင်နောက်တစ် page မှာကျမတို့ရဲ့အိမ်တောင်ဘက်နဲ့ပတ်သက်တဲ့အချက်အလက်တွေကိုဖြည့်ရမှာဖြစ်ပါတယ် Okay ဒါဆိုလို့ရှိရင်တော့ကျမတို့အိမ်တောင်ဘက်နဲ့ပတ်သက်တဲ့အချက်အလက်တွေကိုစာပြီးတော့ဖြည့်ရပါမယ်မအဆုံးအနေနဲ့သူရဲ့နာမည်ကျွန်မမောင်လို့ရေးလိုက်မယ်နော်မောင်ပေါ့ no middle name ပြီးတော့သူရဲ့မွေးဖွားတဲ့ခုနှစ်ဆိုလာရဲ့နဲ့ကျွန်မနဲ့အတူတူပဲလုပ်လိုက်မယ်နော်ပြီးရင်တော့ gender male ပါပြီးရင်တော့ဘယ်မျိုးမှာမွေးရလဲသူ့လည်းရန်ကုန်မှာမွေးခိုင်းလိုက်မယ်နော်ပြီးတော့ရင်တော့ဘယ်နိုင်ငံမှာလဲဘာမှဖြစ်ပါရဲ့ရှင် BURMA Okay ပြီးရင်တော့နောင်ဘက်ရဲ့တပုံတူပဲ choose new photo လုပ်မယ်ပြီးတော့ရင်တော့ကျမဒီပုံပဲပြန်သုံးလိုက်မယ်နော်ကျမပုံကတပုံပဲရှိထားလို့ပြီးရင်တော့ကျမတို့ကကလေးရဲ့အချက်လက်တွေဖြည့်ရပါမယ်ရှင်ကလေးရဲ့နာမည်ကိုဖြူလုပ်လိုက်မယ် first name မှာလေးဒါဆိုလေးဖြူပေါ့နော် no middle name ပြီးတော့ရင်တော့ကလေးလေးရဲ့မွေးလမွေးရက်ခုနှစ်ဒီနေရာမှာ22နှစ်အောက်ဖြစ်မှရပါမယ်22နှစ်အောက်မဟုတ်ဘူးဆိုလို့ရှိရင်တော့ error တက်လာပြီပေါ့နော်ကျမတို့မှာဥပမာပြမယ်2000လို့ရေးလိုက်မယ်နော်ကလေးက mail လိုက်မယ်ပြီးတော့ရင်တော့ကလေးလေးမွေးတဲ့မြို့ရန်ကုန်ပြီးရင်တော့နိုင်ငံကျွန်တော်လိပ်စာတော့ဖြည့်စရာမလိုပါဖြစ်လဲဆိုတော့ကျမခုနကတော့ဖြည့်ပြီးသွားပြီဆိုတော့တယောက်နဲ့ပဲအဆင်ပြေပေါ့နော် bomber ကလေးရဲ့ဓာတ်ပုံဖြစ်ပါတယ်တူပဲသူလည်း choose new photo ပြီးတော့ photo library ပြီးရင်တော့ဒီလိုပေါ့နော်ဒါဆိုရင်အောက်ကိုသွားလိုက်ပြီဆိုရင် continue နှိပ်လိုက်ပါမယ် continue နှိပ်လိုက်ခြင်းအပြင်ကျမတို့ရဲ့အချက်လက်တွေပြန်ပေါ်လာစေပေါ့နော်ကြည့်အောင်ဒီမှာပေါ်လာပြီဒီခုမားနေတယ်ပြန်ပြီးတော့စစ်ဆေးပါတဲ့အဲ့တော့ကြည့်ရအောင်ဘယ်နေရာမားနေရလဲအနီအောင်နဲ့ပြနေမယ်နော်ဒီမှာပါခုနပြောသလိုပဲကလေးရဲ့အသက်ကသူက22နှစ်အောက်ဖြစ်ရမယ်နော်အဲအားကြောင့်မို့လို့2010လို့ရေးလိုက်မယ်Okay အောက်လေးစမယ်ပြီးတော့ continue ပြန်နေလိုက်မယ်နော်ဒါဆိုလို့ရှိရင်တော့အချက်လက်ကြလာပြီတေချာစစ်မယ်ဒီမှာကိုအချက်လက်မှန်လားဟုတ်ပြီနော်ဟုတ်ပြီဖြေဟာ email မှန်လားအကုန်လုံးတေချာပြီဆိုရင်တော့နောက်ဆုံးမှာတော့ကျမတို့က submit ကိုနှိပ်လိုက်ရမှာဖြစ်ပါတယ်ရှင်အဲ့တော့ submit ကိုနှိပ်လိုက်ပြီးဆိုတာနဲ့ကျမတို့ confirmation page ကြီးကြလာမယ် setဆိုပြီးတော့အကုန်လုံးတခါနဲ့တူကြလာမယ်ပေါ့နော်အဲ့ဒါဆိုရင်တော့အဲ့ဒါကိုကျမတို့ screenshot လေးရိုက်ထားဒါမှမဟုတ်လို့ရှင်လည်း print ပေါ့နော် PDF အနေနဲ့တင်ထားဒါမျိုးလုပ်လို့ရပါတယ်ဟုတ်ပြီအကယ်၍ကျမတို့ကဖြည့်နေကြတဲ့ဖြည့်ဟာကိုကျမတို့အစနေပြန်ပြီးတော့စချင်နေဆိုရင်ကျမတို့ cancel entry ပေါ့နော်ဒီမှာတွေ့လားမသိဘူးအဲ့ဒါလေးကိုနှိပ်လိုက်လို့ရပါတယ်တကယ်လုံးဝအစပြန်စမှာလားဒါမှမဟုတ်လို့ရှင်လည်းကျမတို့ပြန်ပြီးတော့သွားမှာလားပေါ့နော်အဲ့တော့ကျမတို့ကလုံးဝ cancel မှာပေါ့ဟုတ်ပြီအဲ့လိုမျိုးနေလိုက်ပြီဆိုလို့ရှိရင်ဒီအစာ page ကိုပြန်ရောက်သွားပြီပေါ့နော်အဲ့ဆိုရင်တော့ကျမတို့ပြန်ပြီးတော့ဖြည့်ရမယ်တခါတလေမှာ line တွေပိုင်းမကောင်းဘူးဆိုလို့ရှိရင်လည်းကျမတို့ resume entry ဆိုပြီးတော့ပေါ်လာပြီပေါ့နော်အဲ့ကြိုင် resume entry ကိုနေလိုက်ရုံပါပဲ confirmation page မကြားလာ
တရွေးကတော့ကိုက submit မလုပ်ရသေးဘူးပေါ့နော်အဲ့လိုမျိုးဆိုတာကြောင့်မလို့ပြန်ပြီးတော့အစနေတင်လို့ရပါတယ်ဒါလောက်ဆိုလို့ရှိရင်တော့ရှင်းသွားပြီလို့ထင်ပါတယ်ဖုန်းနဲ့ဘယ်လိုတင်ရတယ်လဲပေါ့နော်လွယ်ကူပြီးတော့ယူရှင်းပါတယ်လို့ထင်ပါတယ်တခုခုမရှင်းလင်းတာသိချင်တာရှိလို့ရှိရင်တော့ comment မှာရေးသွားနိုင်ပါတယ်အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ရှင်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်နော် bye bye